Thank you.
ดีลาอยู่แล้วเนาะดีลาอยู่ดีมากสิบองสงกันเลยเตยาบีสุจามะเนาะอายุไม่ยังบันดีตันตาระวดาดุขาโด Mozanataya, Didaranina, Daha, Bensadila, the Madi Yama, Bensadila, the Madi Yedoa, Imani, Benga Bada, Kardania, Bosnia Dini, Bangata, Dima, Nebana. Bisayo, Hodu, Shimhaya, the Vido Dodi, the Lonzo, Dandara, Widoka, Abondo Ma, Lumia Bayaji, Junga, Taranago, Dombani Dagawa, Inga Nawani,
ြည့်စုံသောပြည့်စုံသောသီလတော်မြတ်ကိုသီလတော်မြတ်ကိုရိုသေလေးမြတ်စွာရိုသေလေးမြတ်စွာခံယူခြင်းသို့ခံယူခြင်းသို့ဆောက်တည်ကြကုန်ပြီ၍ဆောက်တည်ကြကုန်ပြီ၍ဤစံခဲပွဲဤစံခဲပွဲဘောဇဉ်ချူခြင်းဘောဇဉ်ချူခြင်းမရတာအဖျားဖျားတို့ကိုမရတာအဖျားဖျားတို့ကိုတန်ဃာရောတန်ဃာရောရှင်သူမြတ်တို့အားရှင်သူမြတ်တို့အားတန်ဃာကုန်မူတန်ဃာကုန်မူအာယုံပြု၍အာယုံပြု၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုရည်မှန်းလျက်ရည်မှန်းလျက်ယောသေးစွာယောသေးစွာလူရန်ပါကုန်၏လူရန်ပါကုန်၏ရှင်ဖယားရှင်ဖယားသာဓုပါဤသည်ဇဝေအမေမေကိုမြို့ရေမှန်ကြွလှပရေစင်ပြေပြိုးခြင်းငါမတုံးပါဘူးလေးပြာတတ်သောဤကိုယ်ကောင်းသည်ရှေအောင်ဒီလျက်အသက်မြတ်တန်းမမောပညာဘုရားသာသနာကျင့်နေပြကိုကျင့်ပါနိုင်စေဝေဒနာဟောင်းသည်မဖြစ်စေရရာပိုင်းများလေခတ်သိမ်းပြစ်ကိုမဖြစ်လေအောင်ချမ်းမြေ့အောင်ဟုသုံးဆောင်မိဝဲပါတည်းသဗ္ဗိတ္တယောဝိဝိဇန္တုသောကောရောကောဝိနတတ္တုမာတိဘွန်တွန္တရာယဒုက္ခိတိကာယုကောဘဝအမိဝါရဏတိလိတ္တနိစ္စံဟောတာပစာယိနောသတ္တရောဓမ္မဝတ္တန္တုအာယုဝန္နောဒုက္ခံပလံအဲ့ဒါကိုလည်းပြောပါ
ไปเลยไม่ไหลหรอกอย่าลืมมองต้นหมู่บ้านบ้างดิบ้างมันเพียบเลยป้าขนาดขนาดเราดูขนาดเราตัวไปเดี๋ยวนั่นในพงเดี๋ยวตัวตัว
Ya que no. Ok, alito. ဒီကြောင့်တော်ကြီးဆယ်ကျင်းမြောက်ကျောင်းနှစ်ပတ်လည်နေ့တရားစခန်းအောင်ပွဲအခမ်းအနားစီစဉ်ပါဗျာသာသနာတော်တက်ကြွနှစ်ထောင်၅ရာ၆၂ခုနှစ်ခေါ်တာတက်ကြွထောင်၃ရာ၈၀ခုနှစ်ခရစ်နှစ်၂၀၁၉ခုနှစ်မေလ၅ရက်တနင်္ဂနွေနေ့ဇန်နဝါရီလ၄ရက်နေ့တရားစခန်းအောင်ပွဲအခမ်းအနားစီစဉ်ပါဗျာ ကျောင်းနှစ်ပတ်လည်နေ့တရားစခန်းအောင်ပွဲအခမ်းအနားစီစဉ်ကိုအစီအစဉ်ဆယ်ရက်ချင်းကျင်းပပြုလုပ်တော်မှာဖြစ်ပါတယ်။အခမ်းအနားစီစဉ်၁ရာကျောင်းလုံးမူလာကြကုန်သောသံဃာတော်ရှင်သူများတို့နှင့်တရားဓမ္မပေါင်းသူတော်ကောင်းတို့ကနမောတတ္တသုံးကျင်ရွတ်စွာဘုရားတော်၏ဘုရားတော်ချင်းအခမ်းအနားစီစဉ်၂ရံကုန်မြို့နေကန်းကျော်မြို့နှင့်သရဝမန္တန်ကျောင်းတည်းကြီးဗရဏနာယကဆရာတော်ပရဏနာနာဂတိနာဆရာတော်ထံမှ
ကားတော်ဘောင်းတော်ဘောင်းတို့ဤ
Thế bà anh em tôi đang nhắc tới bà thì hiện chỗ mà sẽ hiện tại mới đạt tổ bề địa chi miền trên. Thật ra là gì đến đây? Thì bà đừng mà bỏng từ đó bỏng được bà cho tổng ưu là giá bóng đó xe bóng tăng ở đó xin đứng đất đồ à. Thu bà quá đủ ở số tù để của sắc gặp lưu đang trên. Thật ra là gì đến ngã tổ chung đều thế ra hòa ra bây giờ đi. Trong đại trả đó bà đàn nạ ua bà ta mạ. Trong đại trí tiếp hòa là ý trên đề ra vô sinh lên bánh trả bây trên. Thật ra là gì đến cháu ưu bà thả gạ quân mạ. ဒီလိုရှင်လူမှာများအားကျေးဇူးတင်စကားပြောကြပေးရင်ခန္ဓာစီစဉ်ခုနှစ်ရန်ကုန်မြို့တဘုံမြို့တဲ့တောင်ပိုင်းပြိဋကတော်ဘုံဤကေသာစဉ်တိုက်တိုက်ချက်ရာတော်ဆက်ရနာတရိန်ဓမ္မကျောင်းတော်ကြီးဆယ်နှစ်မြောက်ကျောင်းနှစ်ပတ်လည်လူဝန်တော်တရားဟောပြပေးခြင်းနှင့်ခြေသက်ချပေးခြင်းခန္ဓာစီစဉ်ရှင်တို့ကြောင့်ထေရဝါဒဘိယတိကျောင်းတော်တည်ကြီးဖျောင်းရေးအတွက်လူရန်ကြတော့ တခါတော်မှာပေါင်းသူတော်ကောင်းတို့ကဂုံပြုမတန်းလွန်များပြည့်ခြင်းခန္ဓာစီစဉ်ကိုဗုဒ္ဓသာသနာရှိတဲ့အတုံးစီရန်တဲ့တူတုံးခြင်းရုပ်သူဘုရားတော်၏ခန္ဓာကိုယုံသိခြင်းခန္ဓာစီစဉ်တစ်ဆယ်သူပေါင်း၍မတန်းတတ်ပုံရိုက်ကူးခြင်းခန္ဓာစီစဉ်ဆယ်ရက်ဖြင့်ကျင့်ပသူတို့တော်မှာဖြစ်ပါတယ်သို့ဖြစ်ပါလေခန္ဓာစီစဉ်တရားကြောတော်မူလာကြကုန်သောဆရာတော်တန်ခါတော်ရှင်သူမြတ်များနှင့်တခါတော်မှာပေါ
Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Sarayi kana siri niya Jangan kau tinggal jom kau ne, terma mana jauh dari berana naga siaro, terana naga di na siaro ma ngawa di la, terma ngawa di la kan itu di jalan sebare, doji bayi dua dua bong dua bong dua oh ada kerja cuci ni apa ada kerja yang ဒီတာဝန်ဒိတော်မုဒ္ဒနာမာနပူဇာတကရပါဇနံကြံကံပါတိလာစီဒီနေ့အညီကြီးလန်သောတရားတရားဖြင့်ရှိခိုးခြင်းတရားမြတ်လို့ခြင်းတရားပူဇော်ခြင်းတရားဖြစ်တော်မူကြသည်ဗျာတရားသံဃာယရဏမြတ်သုံးပါးကိုအာယုဒိမြတ်နုလက်အုံမိုးရွေရှိခိုးပူဇော်ဖို့မြောက်မှန်လျှော့ကရောကြခြင်းပူဇော်တာပနာမတက္ကေသဂါရဝကုတုကံစေရနာ ดูจูเมมาเจ้าเสจีนเจ้าเนปัตเลอเทอปัตเนเตยสกันเตยอองโบเอเทมะอภิเษกตังฆาโรชิญญะตวามมญะติสังเกเวสาริสักกะภูโซนุตังติดานะสอดติติตีละเตยสกันเจญญะเปญสุมะปวามญะอัตถุเขติภาวนาอิโสป้องสุญญะญะติกามุโรเจ้าเบยป้องยาป้องอันตระยะป้องนายโยกาป้อง နောက်ရှိပေပြန်စီတောင်းသည်မြောင်းလုံးမှာခါခသိကင်းသောဉိမ့်ကြပြီးအသက်ရှင်ခြင်းအစင်းလာခြင်းအနာရောဂါကင်းခြင်းជីវတုတဲ့ချမ်းသာဒီကောင်းကျိုးချမ်းသာတို့ရရှိကြပြီးလျံတတ်တာတိလတုဒ္ဒစာကပညာဟိရိပတ္တပသူတော်ကားဥစွာခုနှစ်ဖြာတို့ပြန်လဲပြေဆုံးဈာ၍နိဗ္ဗာန်ချမ်းသာကိုမဲ့ညာဖူးညာတို့ဖြစ် เลี้ยงเมียนสวาจะเวเจ้าเมียนเป่าอยู่ลွယ်ไหนจะดีขึ้นจักบาสิสหภาณีสหภาณีติตระณีนะตะหาติตระณีนะตะหา
Insa Tila Damaya Sami Anoka Kadawa Tila Jeta Mivandi Tutiyambi Tatiyambi Ambandi Titrani Nabdaha Binsa Tila Damaya Sami Anoka Kadawa Dilandita Mevandi Yamavada Midamwadita Namo Dada Bhagavado Arahado Dhamma Dhamma Dada Yami Siwa Nuyong Zandora Dengiwa Madandido
ဒုက္ခံဒုက္ခတိသောတောသံပါပံဂိဉ္စီနာပတ္တိဧဝမာလီဝုဒုမိတံပရိဒန္တံပနာမဟိကရဏီယမတ္တာကုသလီနာယန္တတန္တံပတံမိတမိဇာဒဂောဥဇုဇာတုဇုဇတုအသောသတ္တမုဒ္ဓုအနတ္တိမာနီတန္တုတကောဇံသူဘရောဇာအပ္ပကိဇောဇတံလဟုကောတိတန္တေတတိယောဇာနိဘကောဇာအပ္ပကမောကုလိတဝနာမိကိတောနာဇာဟုကမသရိကိဉ္စီယေနဝိယုတရေဥပဝတိယောဒုက္ခိနောဝါခိနိနောဟွန္တုသဗ္ဗတ္တဘဝန္တုဒုက္ခိတ္တာယေကေစီပါနာဘုဒ္ဓတိတသာဝါဒါရဝနဝလိတာဒီကဝါယေဝမန္တမစ္စည်းမာရတကဒုက္ခသုလာဒိဋ္ဌဝါယေဝအဋ္ဌိဒါယေဝဒုရေဝတန္တိအဝိဒုရေဘုဒ္ဓဝါသမောဣတိဝါသဗ္ဗတ္တဘဝန္တုဒုက္ခိတ္တာနာမရောပရဏိကုဗေဒနာတိမိယေဒကတ္တဇိနဂိဉ္စီယာရောဒနာပတိကတိညာဏိညာမိညာတဒုက္ခမိစီယမာတာယတဏိယံဗုဒ္ဓမာယိတာဧကံဗုဒ္ဓမလူရကေဧဝံဤသဗ္ဗဘုတေသူမာနတံဘာဝေအပရိမာဏံမေတ္တံသာသဗ္ဗလောကသမိမာနတံဘာဝေအပရိမာဏံဘုဒ္ဓံရောဇာတိရိယံသာအတံပါဒံအဝိရာမသဗ္ဗတံဒိဋ္ဌံသရဏိတိနောဝတ္တယာနောယာဝတ္တဝိဒ္ဓမိတောဧကံတေဒိဋ္ဌိယာပြမမိတံဝိဟာရမိတ္တမဟုဒိဋ္ဌိသာနုဘဂမသီလဝါဒတိနတံပနောကာမိတုဝိနိယကိတံနိုင်ဇံဒုက္ခဗတိယာမုဏရိတိဣတိမိသောဘဂဝါရံဓမ္မတံဗုဒ္ဓောဝိဇာသရဏတံပနောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတတ္ထာဒီဝမနုဿာနံဘုံတော်ဘဂဝါတခါတော်ဘဂဝါတဓမ္မောတန္တိတိကောအကာလိကောအိမတိကောဩမာနိကောပိဇဒံဝိတိတဘောဝိညောဟိသောဂတိပန္နောဘဂဝါတောသာဝကတံကောဘုဇမတိပန္နောဘဂဝါတောသာဝကတံကောညာယမတိပန္နောဘဂဝါတောသာဝကတံကောဒါမိစေတိပန္နောဘဂဝါတောသာဝကတံကောယာတိတံသတ္တာရိပုရိသယုဂာမိအတ္တပုရိသပုဂ္ဂလာဧကဘဂဝါတောသာဝကတံကောအာဟုနေယောပါဟုနေယောဓတိနေယောအင်္ဇာတိကရမိယောအနုတရံပုညကိတံလောကတာဧဝံဗုဒ္ဓံတရဏံဓမ္မံတံငင်းစဘိကဝောဘယံဝါဇံမိတတံဝါလောမဟံသောနာယတတိယံတော်ဤမိတံဝမင်္ဂလင်္စယောဇပနာဘောတကုဏတတတောဘာဘဂောဒုတုတိနာအကန္တံဗုဒ္ဓာနုဘာဝိနာဝိနာတမိန္တုယံတော်ဤမိတံဝမင်္ဂလင်္စယောဇပနာဘောတကုဏတတတောဘာဘဂောဒုတုတိနာအကန္တံဓမ္မာနုဘာဝိနာဝိနာတမိန္တုယံတော်ဤမိတံဝမင်္ဂလင်္စယောဇပနာဘောတကုဏတတတောဘာဘဂောဒုတုတိနာအကန္တံသံဃာနုဘာဝိနာဝိနာတမိန္တုဘဝတုသဗ္ဗမင်္ဂလံရကံတုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓာနုဘာဝိနာတရာတုကိဘဝိတုတိဘဝတုသဗ္ဗမင်္ဂလံရကံတုသဗ္ဗဒေဝတာသဗ္ဗဓမ္မာနုဘာဝိနာတရာတုကိဘဝိတုတိဘဝတုသဗ္ဗမင်္ဂလံရကံတုသဗ္ဗဒေဝတာသဗ္ဗသံဃာနုဘာဝိနာတရာတုကိဘဝိတုတိသဗ္ဗမင်္ဂလံလုံးဆောင်သောလောကီလောကုတ္တရာမင်္ဂလာအပေါင်းသည်ဒေတုမာကံပရိဒိယာနာယုမတကြကုန်သောသင်္တကာရကမအပေါင်းသူတော်ကောင်းတို့အားဘဝတုဘဝန္တုမောကြမသွေဖြစ်နိုင်ကြပါစေကုန်တည်းသဗ္ဗဒေဝတာလုံးဆောင်သောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့သည်ဒေတုမာကံပရိဒိယာနာယုမတကြကုန်သောသင်္တကာရကမအပေါင်းသူတော်ကောင်းတို့အားအန္တရာယဘိအန္တရေအသွေသွေတို့မရကန္တုကောင်းစွာမသွေဆောင်ချောက်တော်မူနိုင်ကြပါစေကုန်တည်းသဗ္ဗဗုဒ္ဓံဥပါဝိနာစမလုံးစုံသောမြတ်စွာဘုရားရှင်တို့၏တဘုတေသောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မာဥပါဝိနာစ
Alon song do dia do do i da go di zo anu go ro ro jang la gong. Tava dang ga nu va wi na za. Alon song do riya dang ga ta mu di dang ga. A shen tu nya bong du ro gong do i da go di zo anu go ro ro jang la gong. Parida nu va wi na za. Meda se da yu po da re se a do. Parida ya di da na ro do i da go di zo anu go ro ro jang la gong. Dedomagam Bridiana Yumata Jagondo, Dedagaroma Bonduro Gondoa, the Rani Yonimba Kakade, Luki Gozinabia Jamma Jin Chanda Jin in Dizo Jagondi, but what do go and do Moja Madui Pinain Jabazi Gondadi? ဆရာကြီးခန္ဓာစီစဉ်လေးရတူဂျိုမျိုးထေရဝါဒဘိယတိចောင်းတဲ့ဆရာတော်ပဒနာဥပဝဒမှာចောင်းတဲ့ကြီးဖြစ်ပေါ်လာရင်အချိန်မြန်များရှင်နေမေကြပြည့်ရန်ကျူတည်စွာကြောက်ထားပါတပြားကျေအလုံးចောင်းတာရကတန်ကမ္မတွေအကုန်လုံးဒီပြီးလည်းဖြစ်မှာပေါ့နော်တော်တော်လည်းတရားဝင် ခန္ဓာအစီအစဉ်နဲ့မှာထည့်ပြီးတော့ဒီပြောဖို့လို့အစီအစဉ်ထည့်လိုက်တာပါနော်အားလုံးကတော့အချိန်ဒီပြီးပါမှာဘယ်လိုနောက်တဲ့ကြောင်းတဲ့ကြီးအချိန်ဒီအားဖြင့်ခြောက်လာပိုင်း14ရက်ဒီမှာမြေဘိုးအပိပိုင်ခြေပေးရမယ်ပေါ့နော်ဒီပြီးတဲ့နောက်မှာတော့ကျောင်းဆောင်လို့ချင်းဇီရီတည်ချင်းတိမ်သမုတ်ချင်းစတဲ့ လုပ်ငန်းစဉ်ဒီအစဉ်အဆင့်သွားပါမယ်အဲ့တော့စပြီးတော့အလူခံပါပြီဆိုကြဲကဘုန်းကြီးတို့6လတာကာလငါးလပေါ့ဘာလို့ဆိုတော့6လပိုင်းတလာလုံးကျန်နေတယ်6လတာကာလအတွင်းမှာခံမှန်းအလူခံရရှိငွေ3,500ကျော်ရှိသွားပါပြီနော်အဲ့တော့ မြေဘုရားအတွက်6,500ပြီးအောင်ကျောင်းအဖွဲ့စည်းတက္ကသမားတွေခွန်ကြီးတို့တွေစုပေါင်းတိုင်ပင်ထားတဲ့ကဏ္ဍတွေရှိပါတယ်။ဒါကြောင့်လည်းပဲဆောက်လာပိုင်းဆက်လျက်နေ့မှာဒီမြေဘုရားအတွက်အမိပိုင်ပေးချင်နိုင်ဖို့အရေးအထူးတော့ဒါကြီးစိတ်ကြည်စရာတော့မရှိပါဘူး။တော်တော်လည်းပဲ အကယ်၍ကျောင်းတဲ့ကြီးဒီထောင်ဖို့ကျောင်းတဲ့ကြီးဒီဆောက်ဖို့နောက်ဇေဒီတော်ကြီးဒီထောင်ဒီဆောက်ဖို့ဒိန်တော်ကြီးသမုတ်နိုင်ဖို့ဆိုတဲ့ခန္ဓာလေးတွေကတော့တပြည်တပြည်ခွန်ကြီးတို့သွားယူရမှာဖြစ်ပါတယ်နော်ကာလဘလောက်ကြာမယ်ဆိုတာတော့တရားဓမ္မတွေရဲ့တရားတရားရောနော်သာသနာရဲ့ဘုန်းကံရောပေါ့လေဒီအချိန်ကြီးတိုက်ပြီးတရားရက်ဒီအကြောင်းကြီးတိုက်ဆိုင်ရင်တော့မကြာခင်မှာပြီးမြောက်မ
မတင်စကားလေးတွေတော့ရှိတာပေါ့သို့တော်လည်းပဲအလုံးကုန်မှမဟုတ်တဲ့အတွက်မသေးကြတဲ့အတွက်ထွေထူးဒါပြောလို့တော့မဖြစ်ဘူးသို့တော်လည်းပဲဒီနေ့ပြည့်စည်ကျင်တာကတော့6လပိုင်း14ရက်နေ့မှာလူဝယ်မယ်ဆိုတဲ့ဝါကိုရှိမှရှိတဲ့မြေအတွက်ဘုန်းကြီးတို့ကျောင်းတိုက်ကတရားဓမ္မတွေနဲ့ဘုန်းကြီးတို့တွေအလုံးတိုင်ပင်ထားတာရှိတဲ့အတွက်ဟုတ်လားသိပြီးတော့စိုးရင်စရာဘုပန်စရာကြောင်းကြံစရာမရှိဘူးဒါကြောင့်မလို့ကျောင်းတိုက်တွေမြေကျောင်းကြီးရတော့မဖြစ်မနေဘောဘောလာတော့မှလို့ဒီလိုမျိုးအတိပေးကြပါတယ်နော်ဒါလည်းပဲလက်ရှိဆောင်ရွက်နေတဲ့ကျောင်းတိုက်ကတရားဓမ္မတွေနောက်ဘုန်းကြီးတို့တွေနောက်ဂျပန်နိုင်ငံမှာအခုလိုရောက်ရှိနေတဲ့ထေရဝါဒဗုဒ္ဓဘာသာဝင်သူတော်စင်ကြီးရဲ့တရားအပြင်မှာမေတ္တာစိတ်ထားလည်းပါတယ်နော်ကျောင်းတိုက်ကြီးအမြန်ဖြစ်ပေါ်ပါစီဆိုပြီးတော့လူတိုင်းမှာစိတ်ထဲမှာဟလာစိုးရင်ပြီးနေတယ်ညံညံဖြစ်ပါစီဆိုတဲ့မေတ္တာစိတ်ဒီနော်စေတနာတရားတွေအားကြီးကြအောင်မြင်တွေ့ရတယ်ပေါ့နော်ဒါကြောင့်အထူးလဲဒါနဲ့ပတ်သက်ပြီးတော့အထူးဝမ်းသာပါတယ်နော်ဒါကြောင့်ဒီနေ့တရားဓမ္မတွေကြွားရောက်လာတာခွန်ကြီးတို့တရားဝင်အတိပေးပါတယ်6လပိုင်း14ရက်နေ့မှာခွန်ကြီးတို့ခံမှန်းထားတဲ့ဒ
ီတန်ကြီးတန်ရတန်ကြီးပြေးနိုင်မယ်ဆိုတာပြေးနိုင်တယ်ဆိုတာမျောလင့်တယ်ပေါ့နော်ပြေးနိုင်တယ်ဆိုတာအဲသိကြပါလေစိတ်မပူပါနဲ့သို့တော်လည်းပဲကျောင်းတိုင်းဖြစ်ဖို့ကျောင်းတိုင်းကြီးဆောက်ဖို့တော့ဇေဒီတည်ဖို့တော့သိနေတည်ဆောက်ဖို့ဆိုတဲ့ကိစ္စတွေကတော့ဘုန်းကြီးတို့ခံမှန်းထားတဲ့ဟာလားအလူငွေနဲ့တော့မပြည့်မီသေးဘူးပေါ့နော်ဒါကိုပြည့်မီအောင်တော့တစ်ဖြည်းဖြည်းစူးစမ်းသွားရမှာပေါ့ဒီတိုင်းလည်းပဲတစ်ဖြည်းဖြည်းနဲ့လည်းလူတန်းနေတဲ့ကံဓမ္မတွေအခါမပြတ်ပါဘူးလူတန်းနေတာတွေ့ရပါတယ်ဒါကြောင့်ဘုန်းကြီးကကျောင်းတိုင်းစဝယ်ပါပြီဆိုတဲ့ဟိုကနော်6လတာကာလပတ်လုံးအလုံးမနာရင်ကောင်းပါပဲလို့နော်ဒီလိုဆန္ဒပြုထားတာနာကိုမနာရပါဟုတ်နော်အမြဲတမ်းပဲမြန်မာပြည်ပဲပြေးလိုက်ဂျပန်ပြန်လာလိုက်နော်ဟုတ်လားဘာဖြစ်ဖြစ်ဝမ်းမြောက်စရာဝမ်းသာစရာတစ်ခုအနေနဲ့ရတော့ထောင်းလာပိုင်း14ရက်နေ့မှာဒီကံမုတ်ချတို့ထေရဝါဒဗုဒ္ဓဘာသာဝင်သူတော်စင်ကြီးရဲ့လက်ထဲနော်ပြောတဲ့923မီတာစကွဲရကျယ်ဝန်းနဲ့เจ้าမြေကြီးလက်ထဲရောက်ပြီလို့ဒီလိုသာအောင်းမေ့ပြီးတော့ဝမ်းပန်းတသာဖြစ်ဖို့လို့ဘုန်းကြီးကအထူးပြောချင်ပါတယ်ရဗျာဟောတရားထဲမှာဆိုလို့ရှိရင်တော့ဆန္ဒဝတ္တဂိဏာမကမ္မနာသိသတိပေါ့ဆန္ဒပြင်းထန်ပြုလုပ်ပြန်အမှန်ကိစ္စပြီးပြီးဝါကြီးတဲ့နော်အဓိကကဘုန်းကြီးတို့ကျောင်းတိုက်ကြီးတည်ဆောင်တည်ဆောက်တယ်ကျောင်းတိုက်ကြီးဖြစ်အောင်ဆောင်ရွက်ကြတယ်ဆိုတာဆန္ဒပါလောဘမပါဘူးမာနလောဘမပါပါဘူးဘုန်းကြီးတို့ဒီကျောင်းတိုက်ကြီးတည်ဆောင်ပြီးသွားပြီဆိုရင်ဒါသာသနာအတွက်အဲ့ရေရှည်ဆက်လက်ဘလောက်ရည်တည်သွားနိုင်မလဲဒါလေးကိုပလန်ချပြီးတော့ဟုတ်လားထားမှာပေါ့ဒါကြောင့်လောဘနဲ့ရှာတာလည်းမဟုတ်တဲ့အတွက်ဆန္ဒပြင်းပြပြီးတော့ရှာကြဖွေကြပြီးတော့ကျောင်းတိုင်ကြီးဖြစ်ပေါ်လာတော့မယ်ကျောင်းတိုင်မြင်ကြီးဘုရားဘာသာဝင်တို့ရောစင်ကြီးရဲ့လက်ထက်ရောက်တော့မယ်လို့ဆိုတာဆန္ဒကြောင့်နော်ဒါကြောင့်ဆန္ဒပြင်းထန်ပြုလုပ်ပြန်ကမန်ကိစ္စပြီးပြီးဝါပြီတို့ကံကမာတိစန္ဒမလျှော့နဲ့အောင်ပေါ့လေနော်အလိုပြောပြီးတော့ကအဲမိမိတို့အလုံးစိတ်အေးတက်တာဆိုတာနဲ့ကိုလူနိုင်တဲ့အတိုင်းတန်အတိုင်းလဲလူပြီးတော့ကကြောင်းတန်ကြီးငါတို့လက်ထက်ရောက်တော့မယ်လို့ဒီလိုမျိုးဝမ်းမန်းတတာဖြစ်ဖို့လို့အတွက်အတိပေးပါတယ်နော်ဒီလောက်ပါပဲသက္ကရာစီတင်900ဥပဒကအဖွဲ့မှလူရှင်များအားကျေးဇူးတင်စကားပြောကြားပေးရဖြစ်ပါတယ်အဲကျွန်တော်ဆရာတော်အမေ့ရှိပါလို့တိုင်မယ်အားလုံးကြားသိပြီးရတော့ဖြစ်ပါမယ်เนาะကျောင်းဒီအတိတိထောင်မှုတို့အဲကျောင်းတိတိထောင်မယ်လို့ကြားတဲ့လေကအကုန်လုံးမြေမွေနေရကိုကောလုံးကတရားရက်တန်သွားနဲ့ဝေဝိုင်းပြီးလူတန်းကြရတယ်အဲကြောင်းတော်ကြီးမကြခင်မှာလက်ဝဲမြေကူကိုလက်ဝဲရရှိမှာပိုင်ပိုင်ရရှိမှာဖြစ်ပါတယ်အဲ့ဒီအတွက်ပဲအကောလုံးအဲသူ့ပေးကြတယ်အလူရှင်တရားရှင်သူ့လူရှင်ပေါင်းလို့ကျေးဇူးရှင်တင်ကြောင်းဥစ္စာဆောင်ဓမ္မထေဝရပရိယတိကြောင်းတော်ကြီးရဲ့ဥပဒနာဖွဲ့ကူစားကျေးဇူးတင်စားပြောကြားလိုပါတယ်အဲပြောမယ်ဆိုရင်ကြောင်းတော်ကြီးဖြစ်ဖို့ဆိုရင်ဘယ်လိုမှစိတ်နဲ့လို့မှန်လို့မရတဲ့နေပါဖြစ်ပါတယ်။ဘာလို့တို့တော့ကျောင်းလို့ရဲ့နေကွက်ကပြောမယ်ဆိုရင်လက်ရှိ6500နဲ့ဝယ်ရတဲ့ဖြစ်ပါတယ်။ဒါကျောင်းတည်ဦးတက်ဆိုရင်အကြီးအကျယ်ကျော်မှာဖြစ်ပါတယ်။ဒါပေမဲ့ဒီပြောမယ်ဆိုရင်တူတောင်းရဲ့6လတာကာလအတွင်းမှာအကုန်လုံးတရားတရားဖတ်တတ်သွားတဲ့ဝိုင်းလူကြတဲ့ကြတဲ့တွေ့ကြအောင်။အဲကျောင်းတော်ဒီကွက်ကတော့ဆရာတော်ခဏအမေ့ရှိခဲ့လို့ပါပဲ။တဲ့အာရီဆိုရင်ပူပန်စာမရှိဘဲနဲ့ဒီကွက်ကတော့ရရှိအောင်ဖြစ်ပါ။ဒါပေမဲ့ဆိုရင်ပူပန်စာမရှိဆိုတာမှန်ပေမဲ့လည်းအာကျောင်းတော်မြေကကြီးရရပါပြီဆိုပြီးတော့အဲစိတ်အေးပြီးနေကြဖို့တော့မလို့မဟုတ်ပဲနဲ့တခါကျောင်းတော်ကြီးထပ်ပေါ်ဖို့အတွက်ကိုဆက်ပြီးတော့လှူကြဖို့အတွက်ကိုလည်းဖိတ်ခေါ်ပြီးတော့အဲပြောကြပြင်ပါတယ်အဲ့တော့ဘလို့ရဖြစ်ရအခုလက်ရှိမြေကကြီးဟိုကျောင်းတော်တည်တည်ဆောင်မှုအတွက်မြေကကြီးရရှိသွားတဲ့အခါအကုန်လုံးကဒသာဒေဝါးနဲ့ထပ်တက်တက်သွားလှူဖို့ပဲလှူလိုက်တဲ့အတွက်ကြောင့်ကျောင်းတော်ကြီးဖြစ်လာမှာဖြစ်တဲ့အတွက်ကြောင့်အဲအထူးပဲကျေးဇူးပြုဝမ်းမြောက်တော့ကျောင်းเออเทียวราอุปัตตากาเปรุษาถ้าเราไม่ได้ไปเจ้าหลุบาเลยเออนาวิโรดีเจ้าหนอมีกั่วจีย่าชิดียောက်ลาอยู่ว่าอย่างสุยินแล้วเวอะกงโนเอดีธรรมกะสีโงเนอุปังปะวินจาโหเลยเออะกงโนโหเพ็กก่อหลุบาเลยนาวิโรเอสีโงเนอุปังปะวินสุโหไม่สีโงหลุบะจินในเทพะหมอบาสีโงผิดจาหลุเวดีเจ้าหนอจีอะเฉิงโตเต็มมาเปียวเม6ลัตตากาละเต็มมาดี6ท่านโหสุดากะ
เออပြောလို့မှန်လို့မရနိုင်ပါဘူးဘာလို့ဆိုတော့ဒီဂျပန်လူမျိုးတွေကိုပြောလိုက်နေဖြစ်ဆိုသူတို့အနေနဲ့ဆိုရင်မယုံကြည်ကြဘူးကမယုံကြည်ကြဆိုတာဟာမင်းတို့ဒီငွေနဲ့မင်းတို့ဒီငွေနဲ့ဒီ6,500 ဆိုတာဘယ်လိုမှမဖြစ်နိုင်ပါဘူးဆိုဒါပေမဲ့တကယ်တမ်းမဖြစ်နိုင်ဆိုတဲ့ဥစ္စာကဖြစ်လာတယ်ဆိုတဲ့ဥစ္စာကြည်ကြအဖြစ်အကုန်လုံးရဲ့ကိုဒီထေရဝါဒဗုဒ္ဓဝင်ဗမာလူမျိုးရဲ့တရားကတသိန်းထွယ်ဖြစ်ပါတယ်အဲ့ဒါကြောင့်မို့လက်ရှိကျောင်းတော်ကြီးမမြန်ဖြစ်ပေါ်လာဖို့အတွက်နဲ့ယေရှုပြပန်းကိုအတွက်ကိုအကုန်လုံးစီးညီညွတ်နဲ့လက်တွဲပြီးတော့လှုပ်ဆောင်ပေးဖို့အတွက်ကိုလည်းပြောကြားလိုပါတယ်နောက်ကအခုဒီလိုကျောင်းတော်ဖြစ်ဖို့အတွက်ကိုအခုလိုပေါ့အလူတန်းနေပြကြတဲ့အခါမှာအတော်လုံးတဦးနဲ့တူညီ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 နဲ့ကြားတာပေါ်မှာလှုပ်သွားပြီးတော့ဥပမာပြောရမယ်ဆိုခုဒီဆုံးကပ်လူတဲ့ကိစ္စမှာဆိုတဲ့ဆုံးချက်တဲ့သူကဆုံးချက်ဒီတန်ရှင်းရေးလုပ်တဲ့တော့တန်ရှင်းရေးလုပ်ဆရာတော်ကြီးအကျိုးပို့လုပ်တဲ့သူကအကျိုးပို့သူကကြားရနေတာပေါ်မှာပဲဟာငါတို့ကဒါလုပ်ပါမငါဒါပြရပဲလုပ်မယ်ဆိုတော့ပုတ်ပဲနဲ့ညီညာညာနဲ့တဦးအပြည့်မပြည့်ချစ်ချစ်ပြင်နဲ့လှုပ်သွားလို့အောင်မင်းနဲ့ဒီနေ့ဆိုတဲ့ပို့လို့ရပြီးဆုံးသွားဖြစ်ပါတယ်နောက်ဆက်လက်ဆက်လက်ပြီးတော့ပွဲလေးတွေဆက်လုပ်မှာမူအကောင်လုံးပူပတ်ပေါ့ဝင်ကြပြီပါလို့တောင်းမှန်ရင်နဲ့ကျေးဇူးတင်စကားပြောကြရင်ဒီကြောင့်ဒီကုန်းချက်ပါလေခင်ဗျာအားလုံးလည်းကျေးဇူးတင်ပါတယ်စာပြီးဆက်ပါပကနာပြည်ရင်600တရားဓမ္မအပေါင်းသူတော်ကောင်းတို့ကကျော်တော်မူလာကြကုန်သောဆရာတော်တန်ခါတော်ရှင်သူမြတ်တို့ဟာလူတန်းဝယ်ရာအပြာသာတို့ကိုဆက်ကလူတန်းရန်ဖြစ်ပါတယ်ဒီဆရာတော်များဝတ္ထုမိကတ်ကိုအတွက်ကျောင်းတော်ရဲ့ဥပန်းဆံဘွယ်ကိုစားအမအီတို့ကင်းစမ်းကြီးတို့ပြင်လာဝင်ဥတင်အောင်တော့ဥတင်ပြီကျွန်တော်ဆွေဝင်နောက်6ဒေါ်နီတို့ကနေပြီးတော့ခုတတ်ကူကစားကြပြီးဘူးတတ်တမ်းမှန်လို့ပါလေဟိုဆရာတော်6ပါးလေ6ပါးလို့မှတ်သွားတယ်ဆရာသမားရဲ့ဒီခါလက်ကတ်နေတဲ့နေရာကိုခေါ်တာဆရာဆရာမြန်မာတိပတ်တာตัวสูงแบบนี้ใหญ่เลยนะครับเป็นไซส์พวกแบบใหญ่ๆใหญ่เลยไม่รู้คงชื่ออะไรตีไว้แล้วตีแล้วมาฮัลโหลเนี่ยเปลี่ยนชุดแล้วที่ย้ายเต็มมาเลยพอเปลี่ยนนี่นะครับนะที่ไม่อยู่เนี่ยเนี่ยเสียเอาโดยโดยกินปุ๊บจะได้ตัดเองคุณว่านะโดยตัดอย่างตัดขึ้นมาเลยเสียงตัดนิพพานในคันนะเนาะพระองค์เตียฮ้อยิเสชาจาวิจายเตียฮ้อยิเสนาหีเวทุ่แท้โกเลลูญูญี
เดี๋ยวโหยีเสนนายเวทุเทปูลีทุชินนองดิมะเปญยาเนเนรีโลนาบ่เนาะเอยินดีเสียล่ะจองได้เสียรู้ว่าบาตาโหลเทระวะระเปญจองโหลยีอุปาทะมะกะอภเวกายีดีอะลีโหลจีซูติงกะจองได้ยะจองเมโจตวาบีเดเนาะอลุภูตะเหมลุกขาสะทุกข์ตุลีนี้ อลุมันเนี่ยลุกขาซาเราบาตุมาโลทุกข์ตุเมเดอลุภูตะเนี่ยลุกขาซาทุกข์ตุลีนี้เดตะซะตะซะลุบากทุกข์ยะลีนี้เดตะซะตะซะเนี่ยลุบาบาผิดมะลุทุกข์ยะลีนี้เดปฐมลุกขาซาเราบาโลทุกข์ทุกข์ฤทธิ์ลีเมโกเสเจเสสิเยจีนี่เนาะตะซะตะซะเนี่ยตะซะตะซะเนี่ยชื่อดูดูลุบลาเราบาโลทุกข์ยะลีเมเดทีนี้ เทราวาระปริยติจ้องโลจีตีถองลงมาแล้วเวปฐมหลาดิโลลิตุตะจาจาเนี่ยทุกขังลาจาแล้วเวบ่ล่ะเออเทราวาระปริยติจ้องโลจีปอบ่ล่ะเดเออบ่บ่ล่ะเราเสนิดตองปี้ตัวเนาะมิ้นนี่ปี้ดูศีลุตกะป่วนลิ้นตาเลยยิตตาไม่เป็ดสอกๆพะมาดูเตจีบัวช้ําตาญาลิมิ้นนี่ปี้ดูศีลุตกะ ปวนลิ้นตาเลยยิตตาไม่เป็ดสอกๆเพิ่นมาดูเตจีบัวช้ําตาญาลิเนี่ยบ่นี้โตด้านบีอุชุเตเมนเนี่ยปีดูปีตาเนี่ยได้ดูได้บีอุชุเตเมนก็เลยเวได้ดูปีตาฤดูอะล่ะมิตรตาเนี่ยสอกๆโหลได้ดูปีตาฤดูก็เลยเวด้านบีอุชุเตเมนโหมิตรตาฤดูโหลดีโล เมเนี่ยปี่ดูเนี่ยတဝုန်းเนี่ยတဝုန်းမေတ္တာခြင်းခြင်းဖလှယ်ကြမယ်ဆိုလို့ရှိရင်တဲ့အဲ့ဒီတိုင်းကြီးဟာဒုတဲ့ជីဘွားချမ်းသာများလေးနဲ့ဒုတဲ့ပါဠိမေជីဘွားပါဠိမေချမ်းသာပါဠိမေတဲ့ထို့လူဝဲတဲ့မိသားစုမှာလည်းထုံနေလကောက်ပေါ့မိဘာနဲ့သားသမီးเนาะတဝုန်းเนี่ยတဝုန်းမိဘာနဲ့သားသမီးမေတ္တာနဲ့ဆောက်ရှောက်မယ်ဆိုလို့ရှိရင်အဲ့ဒီဟာပါလို့ဒုတဲ့ជីဘွားချမ်းသာများပါဠိမေ
ဆရာနဲ့တကအလားဆရာကလည်းတကားရီမမမြစ်တာရီထားလို့တကားရီမတွေကလည်းပဲဆရာရီဘုမအလားမြစ်တာရီထားလို့ဒီလိုတူနဲ့တူအလားမြစ်တာရီဆောက်ရှောက်ဖက်လာမယ်ဆိုလို့ရှိရင်တဲ့တူတဲ့ကြီးပွားချမ်းသာများလေးတဲ့ယနေ့တူတူပါရှိတဲ့ဗုဒ္ဓဘာသာဝင်တက္ကမပေါ့သူတော်ကောင်းတွေဟာယနေ့အလားဒီတူယူเจ้าမတိုင်းတဲ့ဥရောပါဒနဲ့နော်အလားဆရာတကမြစ်တာမပြည့်ဆောက်ရှောက်လာလိုက်တာခုထေရဝါဒပဋိညောင်းဘယ်နှစ်ရှိသွားပြီလို့ဆယ်နှစ်ရှိသွားပြီတက္ကမတွေရဲ့စွမ်းပကားတွေပေါ့နော်ဆရာတက္ကရရဲ့စွမ်းပကားတွေအဲဒီတက္ကမတို့အလားတီထောင်းထားတဲ့ထေရဝါဒပဋိညောင်းတော်ကြီးပါအလားမြန်မာပြည်နေရဲကကြွလာတဲ့စီဟန်သံဃာတော်များနော်ပရိယတ်တိဆရာတော်များပရိပတ်တိဆရာတော်များသတင်းသုံးနိုင်ကြတယ်တဲ့နော်သတင်းသုံးနိုင်တော့မိမိတို့ပါတို့ကုသိုလ်တွေအမြဲတမ်းရနေတာပေါ့နော်အဲ့တော့မြေတားမပြည့်ဆောက်ရှောက်ဖက်မှာတူးတဲ့ကြီးပါချမ်းသာများလေးတဲ့အလုပ်ရှင်တဲ့လုံသမားလည်းထူးနီးလကောက်မယ်တဲ့ဆရာနဲ့တပည့်လည်းထူးနီးလကောက်မယ်တဲ့မြေတားမပါတဲ့အလုပ်ဟာ၆ကက်ကကြီးနေတဲ့အောင်းလည်းမအောင်မြင်ဘူးတဲ့เนาะစီပွားရေးလို့လို့ရှင်လည်းပဲဘာလို့အလုပ်ရှင်တဲ့လုံသမားเนาะတမှုနဲ့တမှုမြေတားရထားမှာခုကမြေတားမပါရင်မအောင်မြင်ဘူးတဲ့ဘယ်လို့မှာเนาะအဲ့တော့မြတ်စွာဘုရားရှင်ပါရမီ၁၀ပါးဖြည့်တာတော့မြေတားပါရမီပါရမီနာအဲမေတ္တာပါရမီပါတယ်မေတ္တာကိုရင်ကြီးပါတယ်တဲ့မေတ္တာကိုအေးညာပါတယ်ပူလောင်တာမဟုတ်ပါဘူးတဲ့ဘယ်သူမှမပူလောင်ခြင်းကြဘူးတဲ့နော်ဒီနေ့အဲခစ်ကလည်းပဲဘာခစ်တယ်ဆုတ်ကတ်ဟုတ်လားနော်ဆုတ်ကတ်ခစ်လို့ပြောကြတယ်မလားအဲခစ်သုံးခုရှိတယ်ပေါ့နော်ကတယုကခစ်တယ်နံပါတ်၄ကကတယုကခစ်ဆိုတာက၄ဘုံပုံလို့ရှိရင်ဟလာ30ဘုံသားအားလုံးသစ္စာတွေရှိကြတယ်သီလတွေရှိကြတယ်လေးဘုံပုံရင်လေးဘုံလုံးကောင်းတဲ့ခေတ်ကိုကတ္တယုကခေတ်လို့ဒီလိုခေါ်တယ်ပေါ့နော်နောက်ကတရိတာယုကခေတ်တရိတာယုကခေတ်ဆိုတာကလေးဘုံပုံလို့ရှိရင်3ဘုံကောင်းတယ်ပေါ့နော်လေးဘုံပုံလို့ရှိရင်3ဘုံကကောင်းသေးတယ်3ဘုံကောင်းသေးတယ်ဆိုတာတဘုံပဲကောင်းတာပေါ့နော်အဲ့တော့လေးဘုံပုံလို့ရှိရင်လေးဘုံတော့ကောင်းတဲ့ခေတ်ကကတ္တယုကခေတ်တဲ့။တေတာယုကခေတ်ကြတော့သုံးဘုံကောင်းပြီးတော့ပါတော့တဘုံမကောင်းတဲ့ခေတ်ကိုတေတာယုကခေတ်လို့ဒီလိုခေါ်တယ်။နံပါတ်3ကဒွါပရယုကခေတ်တဲ့
Kawabra juga kita lebih mulusi ye. Nabo kau biro, nabo makau neki, no? Nabo kau biro baru, nabo makau neki. Ani kiri kita bigger bi. Poyo jepuk kiri jalan lah, kali yuke. Lebih mulusi ye, tunggu makau. Tapi umur baru kau ni neki, no? Lebih mulusi ye, tunggu kau makau. Tapi umur kau ni neki. Ani tapi umur tu, tu dekat mari bah. ปองจุไดยะเมะกะลิโยสุกะมะหุมหะติคาตะเมยะมาเดมะหุดาริญาณีเนี่ยเขบ่เนาะกะลิโยสุกะมะหุมหะติคาตะยะคาตะเมยะมาตะคูตะเมยะกาลูกูโอเดมะติตุสกากะอะหุเดสะบ้าสุกโดอะพิงเลเตบ่นิดโดตองเนเซมะดีกัญญาริกะลีนิโสอะพีเมเปียวโดนามะทอง อเมียยาวลูกมาจาเปียนโอ้เดกะลิยุสุกะจีกูบะโมเสียรออีอะตะโยทาราบ่เนาะกะลิยุสุกะมะหุมมาติคาตะเมียมะบะหุดาริบารุเมียนี่เดคิตะโคตะเมียกะลูกูโอ้เดตะโคตะเมียนี่จอกเมียนี่คิมบ่ล่ะเอตะโคตะเมียกะลูกูโอ้เดเนาะอะตะโคตะเมียกะลูกูโอ้เดสะบ้าสุกดอพิงอะตะโคตะเมียกะลูกูโอ้ตะโคตะเมียนี่กู เจ้าเนี่ยได้แค่อะคือก็อตุยองนี่ป้อได้คิดเนาะเตียอยู่เตียอยองนี่เตียมันเตียเสร็จแล้วดิโลเทนี่ได้คิดดิဖြစ်တယ်တဲ့ตะโกတွေကလူကိုဟောမတိသူစကားကဟုတ်တယ်မတိသူမတိတဲ့ပုံကိုရဲ့စကားကပါတော့အဟုတ်ဖြစ်နေတာမို့လားเนาะမတိသူစကားကဟုတ်တယ်လှေသေးဘောနှစ်တော့တောင်းနေစေတဲ့ဖြစ်နိုင်ပါမလားလှေသေးဘောနှစ်တာတောင်းနေချင်းတော့နေစေဖြစ်နိုင်ပါမဖြစ်နိုင်တာလေဖြစ်နေရဲ့ခင်လေ ดาก็ภัยอยู่เปลี่ยนตัดเดภัยว่าตาอุตัดเดถ้าพูดได้มั้ยล่ะเนาะดาก็ภัยอยู่เปลี่ยนตัดเดภัยว่าตาอุตัดเดภัยว่าตาตมีนี่กูตัดนี่เลยคิดจริงดิอภัยโหดิจริงมั้ยล่ะเนาะลินเส้นบ่นี่ก็ตองเนี่ยเสร็จแล้วผิดไหนมาล่ะผิดไหนมาอะกูไม่ผิดไหนน่ะนี่ผิดนี่จ้ะล่ะนี่ถูกต้องมั้ยล่ะบรรดาบ้าอ่ำท่าได้หาเลยมั้ยล่ะเนาะภัยก็บ่ารู้ตามีเปลี่ยนตัดเดภัยก็แลตามีเปลี่ยนตัดเดมีบาเรียตาตมียောက်ซ่าได้ ยึดตาเลยเป็ดเลยเนาะสบ้าสุบดอพี่เนี่ยมะดีกัญญาริก็ลีนี่ซ้อเนี่ยงงๆยวยเนี่ยบ่ารู้ไอ้ตองนี่จะนี่จ๋าเลยเนาะอภีมีเปล่าเนาะน้ําไม่ท้องเนี่ยมีบาสกาน้ําไม่ท้องเนี่ยดีตูจูเปล่าล่ะบ่ญาติมาพี่เปล่าล่ะเนาะเนาะตูจูเปล่าล่ะบ่ญาติมาพี่ผิดเนี่ยดิหาลีเปล่าล่ะเนาะอะเหมียอย่างรู้มาจาเปล่าโอ้เด้กูสุกกะจีมาผิดนี่แหละองค์สาเลยบ่เนาะมีๆรู้เนี่ยล้วยจุนน่ะเนี่ยฉิ่งทู่จีบ่เนาะ เออบิบิโลกะลิยุสุกะมากะลิยุสุกะဆိုတော့၄ဘုံပုံရင်အဲ့ဒါ၃ဘုံကမကောင်းဘူးတဲ့ဇဘုံနဲ့ကောင်းနေတဲ့ခေတခုကအဲ့ဒီဇဘုံနဲ့မှာမိမိလိုရည်နေပါတော့ပါဝင်အောင်ကြိုးစားနေကြတာဖြစ်ပါတယ်တဲ့နော်အဲ့ဒါကြောင့်မိမိလိုရည်နေကြောင်းလူဒါနဟာဖရာမှုရှိတဲ့တန်ဃာတို့များကိုဟာဆုံးခဲဝယ်ဘောဇင်ရတာဖြာဝဲတဲ့ဆက်ကလူဒါနနော်ခေါင်းကြီးတို့ကမာတွေတရားတရားတွေအင်မတန်ကောင်းပါလေတဲ့ဟင
ော့ဘုန်းကြီးတို့ဝေလာမဘုန်းသားကြီးဝေလာမတော့ဝေလာမဘုန်းသားကြီး9နှစ်နဲ့9လပေးလူတယ်ပေါ့အလူပေးလူတယ်9နှစ်နဲ့9လနော်တနေ့လည်းမဟုတ်တရက်လည်းမဟုတ်9နှစ်နဲ့9လအဲ9နှစ်နဲ့9လဝေလာမဘုန်းသားကြီးပေးလူတဲ့အလူထဲတဲ့သောတာပန်တပါအဆွဲတစ်ချက်ပေးလူရတဲ့အလူကပို့ပြီးတော့အကျိုးကြီးပါတယ်နော်ဝိလာမဘုံသားကြီးခွနေနဲ့ခွနေကပေးလူတဲ့အလူမှာဒီလိုသီလသိက္ခာသမာဓိရှိတဲ့ပုဂ္ဂိုလ်တွေတယောက်မှမပါတဲ့အတွက်အကျိုးမရှိဘူးပေါ့နော်အဲ့တော့ဝိလာမဘုံသားကြီးခွနေနဲ့ခွနေကပေးလူတဲ့လူထက်သောတာပန်တပါအဆွဲတစ်ထပ်ပေးလူရတဲ့လူကပို့ပြီးတော့အကျိုးကြီးတယ်တဲ့နောက်တစ်ခါသောတာပန်အပါတရာအဆွဲတစ်ထပ်ပေးလူရတဲ့အလူထက်တဲ့တကတာကံတပါအဆွဲတစ်ထပ်ပေးလူရတဲ့လူကပို့ပြီးတော့အကျိုးကြီးပါတယ်တဲ့နော်အလူကံပုဂ္ဂိုလ်ညံ့ညက်သွားတာကိုပြောတာပေါ့နော်။နောက်ကတကဒါကံအပါတရာအဆွဲတထပေးလူရတဲ့အလူထဲအနာကံတပါအဆွဲတထပေးလူရတဲ့အလူကပူပြီးတော့အကျိုးကြီးပါလေနော်။နောက်ကအနာကံအပါတရာအဆွဲတထပေးလူရတဲ့အလူထဲယဟန္တာတပါအဆွဲတထပေးလူရတဲ့အလူကပူပြီးတော့အကျိုးကြီးပါလေနော်အဲ့တော့ကယဟန္တာအပါတရာအဆွဲတထပေးလူရတဲ့အလှူထဲတဲ့ပစ္စေကဗုဒ္ဓအ
အရှင်မြတ်တပါအဆွန့်တထပေးလူရတဲ့လူကပို့ပြီးတော့အကျိုးကြီးတယ်တဲ့နော်တော့ကပစ္စေကဗုဒ္ဓအပါတရားအဆွန့်တထပေးလူရတဲ့လူထဲတဲ့သဗ္ဗေညုမြတ်စွာဘုရားရှင်အားဆွန့်တထပေးလူရတဲ့လူကပို့ပြီးတော့အကျိုးကြီးပါတယ်တဲ့နော်သဗ္ဗေညုတံမြတ်စွာဘုရားရှင်အားဆွန့်တထပေးလူရတဲ့လူထဲတဲ့ယနေ့လိုဖျားမှုရှိတဲ့တန်ဃာတော်တွေတန်ဃာတော်6ပါးကြွလာတယ်နော်ဟာလား5ပါးထဲတွင်တန်ဃာလို့ခေါ်တယ်တပါးဆိုလို့ရှိရင်ပုပ်ကိုခေါင်းကြီးကိုဝီးနေပါတပါးဆိုလို့ရှိရင်ပုပ်ကို2ပါး3ပါး4ပါးဆိုရှင်ကဏဂိုင်5ပါးထဲလို့ဆိုရှင်တန်ဃာအပေါင်းစီနော်ဒီနေ့6ပါးဆိုတော့ဘာလို့တန်ဃာပေါ့နော်အဲ့တော့မြတ်စွာဘုရားရှင်ကဆွတ်တက်ပေးလူရတဲ့အလှူထဲတဲ့ဖျားမှုရှိတဲ့တန်ဃာတော်များကိုဆွေတထပေးလူရတဲ့လူကပိုအကျိုးကြီးပါတယ်တဲ့နော်အဲ့တော့ဘုန်းကြီးတို့သူတော်စင်တွေစိတ်ထားတာဝမ်းမြောက်တာဘုန်းကြီးကပြောပြတာငါတို့ယနေ့ဒီထေရဝါဒပိဋကတိကျောင်းတော်ကြီးဆယ်နှစ်ပြည့်မြောက်မှာဖះမှုရှိတဲ့တန်ဃာတော်တွေဆွေလူရတာဟာဖះယဟန္တာတွေကိုဆွေလူရတာချင်းမျက်နေပါလားလို့မိမိတို့စိတ်ကလေးကပါလို့ဒီလိုဝမ်းမြောက်ဝမ်းသာဖြစ်နေရမယ့်စာကနှုတ်တိပါလို့ဖြစ်နေရမယ်ပီတိတွေနဲ့ဘာလို့ဝမ်းမြောက်နေရမယ်တဲ့နော်အဲ့တော့မိမိတို့ယနေ့ဟာလာဖျားမှုရှိတဲ့တန်ဃာတော်တွေကိုဆွမ်းလူတဲ့ဟာဘာလို့ဖျားယဟန္တာတွေကိုဆွတ်တရလူရတဲ့မြတ်တယ်နော်တန်ဂီတိန်တံမဟာဖလံတဲ့ဖျားကတန်ဃာကိုဦးစားပေးတယ်အဲ့တော့ဖျားမှုရှိတဲ့တန်ဃာတော်များကိုဆွမ်းလူရတဲ့အလှူထဲတဲ့ယနေ့လိုမိမိတို့ကြောင်းအလှူဒါနကိုလူရတဲ့လူကပူပြီးတော့မြတ်ပါတယ်တဲ့ဒီနေ့တော့ဘုန်းကြီးတို့ဂျပန်နိုင်ငံဟာလာတို့ဂျုံရွာနေကြတဲ့ဒကာမတွေအမျက်ဆုံးအလှူတွေရဲ့လှူနေတာမို့လားဖျားမှုရှိတဲ့တန်ဃာတော်တွေကိုလည်းဘာလို့ဆွေးလူတန်းတယ်ကြောင်းအလှူတွေကိုလည်းဘာလို့လှူတန်းနေတယ်အဲ့တော့အမျက်ဆုံးလူသားတွေပေါ့နော်အမျက်ဆုံးပုံကိုယ်တွေငါတို့လှူတန်းတဲ့လူကဟာလာချင်ပေါင်ရွက်ဟင်းဖြစ်ပါစေသရေချင်တော့ဖြစ်ပါစေငပိရဖြစ်ပါစေတို့စရာဖြစ်ပါစေဒီနေ့ငါတို့လှူတန်းတဲ့လူသည်ဖျားယဟန္တာတွေလှူတန်းတဲ့လူထက်မြတ်တယ်ပါတော့အလှကြီးကိုလှူနေပါလားလို့ဒီလိုဝမ်းမြောက်ဝမ်းသာဖြစ်ကြရမယ်တဲ့နော်ကဲနောက်ကလိုက်ဆိုရပါလောင်ဝေလာမလောင်ဝေလာမလူကစ၍လူကစ၍ဗုဒ္ဓပမုခဗုဒ္ဓပမုခတန်ကြီးကစွမ်းကြူတန်ကြီးကစွမ်းကြူမကတူမကတူအကျိုးကြီးပေ၏လောင်ဝေလာမလောင်ဝေလာမလူကစ၍လူကစ၍ဗုဒ္ဓပမုခဗုဒ္ဓပမုခတန်ကြီးကစွမ်းမျိုးတန်ကြီးကစွမ်းမျိုးမကတူမကတူအကျိုးကြီးပေ၏အကျိုးကြီးပေ၏အဲတော့ငါတို့ယနေ့ဖျားမှုရှိတဲ့တန်ဃာတော်တွေလူတန်းနဲ့စွမ်းနေယနေ့ထေရဝါဒပြည်တိကျောင်းတော်သီးကြီးတွေလူတန်းတာညာငါတို့ဖျားယဟန္တာတွေကိုစွမ်းလူတိုင်းရတဲ့အလူထက်အကျိုးကြီးနေတဲ့အလူတွေကိုတို့လှူနေရပါလားလို့ဒီလိုမိမိတို့ကပါတော့ဝမ်းသာပီတိဖြစ်နေရမယ်တဲ့။ကြောင်းလူတန်းတဲ့အလူဆိုတာကဖះမှလို့ရင်အကျိုးတွေကိုဖះမှလို့ရင်ဘေးပုပ်ပုကမှမပြောနိုင်ဘူးတဲ့။ကြောင်းလူတန်းတဲ့အလူရဲ့အကျိုးကိုဖះရှင်မှလွဲပြီးဘေးပုပ်ပုမှမပြောနိုင်ပါဘူးတဲ့။အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟလာဘေပိတာရမင်းကြီးရဲ့ဝေလူဝေကျောင်းတော်ကြီးရေဆက်ချဘောမှာမြတ်စွာဘုရားရှင်ကိုရမကြီးဟောထားတဲ့ပါဠိလေးရှိတယ်။အာဝါဒဒါနတပနာနိတနံအညတဗုဒ္ဓအာဝါဒဒါနတတဲ့ကျောင်းအရေးအာဝါဒအလှူဤတဲ့အာနိတန်တန်ကျူးဆက်ကိုရင်အာနိတင်ကိုလောကနာထာလူသုံးပါးတို့ကိုကိုယ်အစစ်ဖြစ်တော်မူသောဗုဒ္ဓသစ္စာလေးပါးတရားသိမြင်မြတ်စွာဘုရားရှင်ကိုအညတရာကျေထား၍မုခာနံနဟုဒေနခံတွင်ပေါင်းတသောဖြင့်တဲ့ဝိတုံပြောဆိုခြင်းကကောနာမောကောပုရိသောအဘေမြီသောယောက်ျားသည်သမတ်သောစွမ်းနိုင်ပါလိမ့်မည်နိနသမတ်သောဧဝဖျားကိုချံဤလူထံဝယ်သာမန်လူသားဘေနိအာမြမဟောပြောနိုင်သည်သာတည်းတဲ့မြတ်စွာဘုရားရှင်ကိုရမြတ်ကြီးပေမိသာရမင်းကြီးရဲ့ရာဇဂိုပြီပေမိသာရမင်းကြီးရဲ့ဝေလူဝေကျောင်းတော်ရေစက်ချာမှာအဲတော့ဟောထားတာရှိတယ်။ကျောင်းအလှဒါနရဲ့အကျိုးကိုတဲ့ဘုန်းကြီးတို့တာမန်လူသားတို့ပါဇက်ကဗဒပောက်ပဲပါတော့
တပေါက်ပဲပါတာမို့လားအဲအထူးစမ်းနေပြင်းတဲ့လူတယောက်ကပါဇက်ပေါင်း1000ပါတယ်ထားပါတော့တဲ့အဲ့ဒီပါဇက်ပေါင်း1000ဖြင့်ကျောင်းအလှဒါနရဲ့အကျိုးကိုပြောနေပြီမယ်လို့တဲ့ကျောင်းအလှဒါနရဲ့အကျိုးကိုရက်စွာဖျားရှင်မလွှဲပြီးဟာလားပြောနိုင်တဲ့ပုဂ္ဂိုလ်မရှိပါဘူးတဲ့เนาะအဲ့တော့ဒါလေးကိုလည်းပဲမိမိတို့ရဲ့ကျောင်းအလှဒါနကိုပါလို့ဝမ်းမြောက်ဝမ်းသာဖြစ်နေကြရမယ်တဲ့เนาะအေးဒါကြောင့်မိမိတို့လူတန်းနဲ့ငါတို့ယနေ့လူတန်းနဲ့ကုသိုလ်ဒါနတွေဟာဘုရားရဟန္တာတွေကိုလှူဒန်းတဲ့အလှူထက်မြင့်မြတ်တဲ့အလှူတွေကိုလှူနေပါလားလို့ဝမ်းမြောက်ဝမ်းသာဖြစ်နေကြရမယ်တဲ့ကဲအားလုံးလိုက်ဆိုလိုက်ကြပါဦးဘုရားကိုချမ်းဘုရားကိုချမ်းဤလူထံဤလူထံဒါမန်ယောက်ျားမျိုးဒါမန်ယောက်ျားမျိုးဘုရားကိုချမ်းဘုရားကိုอีลุท่านอีลุท่านตามันหยอกจ้าမျိုးตามันหยอกจ้าမျိုးขันธ์ฤตตองภิญขันธ์ฤตตองภิญพอตုံลิงพอตုံลิงสิ้นสิ้นจ้องหลูจูสิ้นสิ้นจ้องหลูจูขันธ์ฤตตองภิญขันธ์ฤตตองภิญพอตုံลิงพอตုံลิงสิ้นสิ้นจ้องหลูจูสิ้นสิ้นจ้องหลูจูกုံสิ้นอองกวยกုံสิ้นอองกวยพอนายกวยพอนายกวยดามันไม่ชิโยดามันไม่ชิโยกုံสินอองกวยกုံสินอองกวยโอ๋ไหนเวโอ๋ไหนเวดามันไม่ชิโยดามันไม่ชิโยเอ้ดาจองมิมิโรเยนิยะกุปิโลเตกุตุก้าวมูริฮาล่ะพะยายะหันดาเมียโกตลุเดเนกุตุก้าวมูริเตမြင့်မြတ်တဲ့ကုသိုလ်ကောင်းမှုတွေကိုငါတို့တွေစီးပူအားထုတ်နေကြတာပါလားလို့ဝမ်းမြောက်ဝမ်းသာဖြစ်ကြရမယ်တဲ့နော်အဲ့ဘုန်းကြီးတို့အာသောဂမင်းဆိုတာရှိတယ်မလားအာသောဂမင်းကြီးလေအဲအာသောဂမင်းကြီးနောက်ပိဆုံးသူ့ဇဘူရိကျွင်းကြီးတစ်ကျွင်းလုံးကိုဖျားမှုရှိတဲ့တန်ဃာတော်တွေကိုလှူသွားတာနော်အဲ့တော့ဇဘူရိတစ်ကျွင်းလုံးကိုဖျားမှုရှိတဲ့တန်ဃာတော်တွေကိုလှူသွားတာအဲ့တော့သူ့နာမှာရာဒာဂုတ္တဆိုတဲ့အမတ်ကြီးရှိတယ်အဲ့တော့နောက်ပိဆုံးသေဂာနိမှာဖျားမှုရှိတဲ့တန်ဃာတော်တွေဘေဘက်မှာသတင်းသုံးနေသလဲတောင်ဘက်မှာသတင်းသုံးနေသလားမြောက်ဘက်မှာသတင်းသုံးနေသလားဖျားမှုရှိတဲ့တန်ဃာတော်များရှိတဲ့ဘက်ကိုငါ့ကိုစောင့်ပေးပါကွာလို့အာသောကမိတိုင်းကြီးကဒီလိုပြောတယ်အဲ့တော့အမတ်ကြီးကဖျားမှုရှိတဲ့တန်ဃာတော်တွေရှိတဲ့ဘက်ကိုစောင့်ပေးလိုက်တယ်တောင်ဘက်ရှိလို့ရှိရင်တောင်ဘက်ကိုစောင့်ပေးလိုက်တယ်ပေါ့စောင့်ပေးလိုက်တဲ့ခါကျတော့လက်ကလေးချီတယ်နော်လက်ကလေးချီပြီးတော့ဖျားတပြီတော့အာဤဇဘူရိတ်ကျွင်းကြီးကိုဖျားမှုရှိတဲ့တန်ဃာတော်ရှင်သူမြတ်တို့ကလှူဒန်းပါ၏ဖျားလို့ဒီကိုဇဘူရိတ်ကျွင်းကြီးကိုပါတို့လှူဒန်းသွားတယ်လှူဒန်းသွားပြီးတော့ပါတို့ဆူတောင်းတယ်တဲ့အေးလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဖျားတပြီတော့နတ်စည်းစိမ်ကိုလည်းမလိုပါဘူးဂျမ်းမစည်းစိမ်ကိုလည်းမလိုပါဘူးမင်းစည်းစိမ်ကိုလည်းမလိုပါဘူးတဲ့ယဟန္တာသူတော်မြတ်တို့အရိယာသူတော်ကောင်းတို့အင်မတန်နှစ်တလားတဲ့မိမိစိတ်ကိုမိမိစိတ်ကိုထိမ့်ချုပ်နိုင်တဲ့မိမိစိတ်ကိုမိမိထိမ့်ချုပ်နိုင်တဲ့ဘဝပုံကိုမိမိစိတ်ကိုမိမိထိမ့်ချုပ်နိုင်တဲ့ပုံကိုဘဝစတိုင်ဖြစ်ရပါလို့ဘုရားလို့ဒီလိုဆုတောင်းသွားတယ်တဲ့နော်အဲ့တော့မိမိစိတ်ကိုမိမိထိမ့်ချုပ်နိုင်တဲ့ပုံကိုဘဝစတိုင်ဖြစ်ရပါလို့ဘုရားလို့ဒီလိုဆုတောင်းသွားတယ်တဲ့အဲ့တော့တို့လူจุမျိုးမှာရှိတဲ့ဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းနေမိမိတို့ရဲ့ကိုယ်စင်ရဲ့ချင်းစိတ်စင်ရဲ့ချင်းတွေဖြစ်တဲ့အခါမှာတဲ့မိမိတို့လှူဒန်းထားတဲ့ကြောင်းတော်ဘက်ကိုမိမိတို့အိမ်ကနေပြီးတော့လက်ကလေးချီဆူတောင်းမယ်ဆိုလို့ရှိရင်ပါတို့တောင်းစုတွေပြေပါတယ်တဲ့မိမိတို့ကကိုယ်စင်ရဲ့ချင်းစိတ်စင်ရဲ့ချင်းဆိုတဲ့စင်ရဲ့ချင်းတွေဖြစ်ပေါ်လာတဲ့အခါမှာငါတို့လှူဒန်းထားတဲ့ကြောင်းတော်ကြီးကဘယ်ဘက်မှာရှိတယ်တောင်းဘက်မှာရှိရင်တောင်းဘက်ပေါ့တော်ပဲလဲပြီးတော့ဖရာမှုရှိတဲ့တန်ဃာတော်များကိုအာယုံပြုပြီးတော့ဖရာတပည့်တော်ဒီကိုဆင်းရဲခြင်းဆင်းဆင်းခြင်းပြီးမှလွတ်မြောက်ရပါလိမ့်ဖရာလို့ဒူလိုပါတော့ဆုတောင်းကြရမယ်တဲ့အဲ့လိုဆုတောင်းမယ်ဆိုလို့ရှိရင်မိမိတို့ရဲ့ကိုဆင်းရဲခြင်းဆင်းဆင်းရဲခြင်းပေးရနေပြီးတော့ပါတော့လွတ်မြောက်ပါလိမ့်မယ်တဲ့နော်ဒါလေးကိုမိမိတို့ကပါတော့ကျင့်သုံးပြီးတော့မိမိတို့လူတိုင်းရဲ့အကြောင်းကိုမမေ့ဘူးပေါ့နော်အဲ့တော့ဖရာမှုရှိတဲ့တန်ဃာတော်ရဲ့ရှင်သူမြတ်ကြီးရှိတယ်ပါတော့ကြောင်းတို့ဘက်ကိုလက်ဝေးချီမိမိတို့လူရင်တဲ့တောင်းဆူလေးကိုတောင်းတောင်းပဲဆိုရင်ပါတော့စိတ်အေးချမ်းမှုတော့ပါတော့ရပါလိမ့်မယ်တဲ့နော်အေးဒါကြောင့်မိမိတို့ယနေ့ခုပြုလုပ်တဲ့ကုသိုလ်ကောင်းမှုရဲ့ဖွပါကကိုမိမိတို့ရရှိသလိုပဲ30ကိုကျင်လည်ကုန်သောအလုံးစုံသောဝိညာဉ်တ attva ပေါင်းလို့ပါလေရရှိပါစေဟုသောကောင်းမြတ်သောသမ္မာစန္ဒဖြင့်
အမြပြီးဝေစိတ်ချကြရအောင်ရှင်မြတ်ဘုရားရှင်မြတ်ဘုရားတပိတော်တို့သည်တပိတော်တို့သည်တန္တရာတန္တရာဝိစီရေမဝိစီရေမမြတ်မြောက်ပါရခြင်းမြတ်မြောက်ပါရခြင်းအကျိုးငါ၎င်းအကျိုးငါ၎င်းအလုံးစုံသောအလုံးစုံသောဘေးအပေါင်းဘေးအပေါင်းဉာဏ်အပေါင်းဉာဏ်အပေါင်းအန္တရာယ်ပေါင်းတို့မှအန္တရာယ်ပေါင်းတို့မှခင်ဝေးပါစေခြင်းခင်ဝေးပါစေခြင်းအကျိုးငါ၎င်းအကျိုးငါ၎င်းအလုံးစုံသောအလုံးစုံသောရှင်စေဥစ္စာရှင်စေဥစ္စာခင်ဝေးယရဏခင်ဝေးယရဏဖြာဖြာတို့သည်ဖြာဖြာတို့သည်တနေ့တခြားတနေ့တဏီလာကဲ့သို့တဏီလာကဲ့သို့ဘုဒ္ဓပါစေခြင်းဘုဒ္ဓပါစေခြင်းကျိုးငါ၎င်းကျိုးငါ၎င်းကံကို၎င်းကံကို၎င်းကံဤကံဤကောင်းကျိုးကောင်းကျိုးအကောင်းကျိုးကို၎င်းကောင်းကျိုးကို၎င်းယရဏယရဏမြတ်သောဘာတို့ဤမြတ်သောဘာတို့ဤဂုံတော်ဂုံတော်ကျေးဇူးတော်ကျေးဇူးတော်ကောင်းကို၎င်းကောင်းကို၎င်းဘုရားပါကုန်၍ဘုရားပါကုန်၍တရဏကုန်တရဏကုန်ရသုံးပါးနှင့်ရသုံးပါးနှင့်အတူတကဝအတူတကဝသင်္ကာ၅ပါးနှင့်သင်္ကာ၅ပါးနှင့်ပြည့်စုံသောပြည့်စုံသောသီလတော်သီလတော်ပြည့်မြတ်ကိုပြည့်မြတ်ကိုဘုသေးစွာဘုသေးစွာယူခြင်းသောယူခြင်းသောသောဒီပါကုန်၏သောဒီပါကုန်၏ပြည့်မြတ်ဘုရားပြည့်မြတ်ဘုရားသောဒီကုန်ပြီ၍သောဒီကုန်ပြီ၍သီလဝါရသီလဝါရပရိယတ္တိပရိယတ္တိတောင်းတော်ကြီး၏တောင်းတော်ကြီး၏တဲ့နှစ်မြောက်တဲ့နှစ်မြောက်နှစ်ပတ်လေနှစ်ပတ်လေခန္ဓာ၌ခန္ဓာ၌သွားရောက်လာကြကုန်သောသွားရောက်လာကြကုန်သောဘုရားမှုရှိသောဘုရားမှုရှိသောသံဃာတော်သံဃာတော်ရှင်သူမြတ်တို့အားရှင်သူမြတ်တို့အားဘုရားလာကုန်သောဘုရားလာကုန်သောမြားပြားလာကုန်သောမြားပြားလာကုန်သောဝန်ခဲပွဲဝန်ခဲပွဲဘောဇေယတာဘောဇေယတာဘုရားပြားတို့ဖြင့်ဘုရားပြားနိဗ္ဗာန်ကိုနိဗ္ဗာန်ကိုဤမြော၍ဤမြော၍လူတန်းလူတန်းသက္ကပါကိုဤသက္ကပါကိုဤဣဒံမေပုံညာဣဒံမေပုံညာသာသဝေခယာသာသဝေခယာဟံဟောတုဟံဟောတုယနေ့ယခုယနေ့ယခုဝံမြောက်ဝံတာဝံမြောက်ဝံတာရှင်ရှင်ပြပြရှင်ရှင်ပြပြပြုလို့ရသောပြုလို့ရသောကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအပေါင်းစုသည်အပေါင်းစုသည်သာသဝေတယသာသဝေတယလေးပါတူဤလေးပါတူဤသုံးရာဖြစ်သောသုံးရာဖြစ်သောနိဗ္ဗာန်သို့နိဗ္ဗာန်သို့ရာခြင်းရောက်ခြင်းဤရောက်ခြင်းဤကြောင့်ထောက်ပံ့ကြောင့်ထောက်ပံ့ဖြစ်ပါစေတည်းဖြစ်ပါစေတည်းဖြစ်ပါစေသောဖြစ်ပါစေသောဒီနေ့ယခုယခုဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာရှင်ရှင်ပြပြရှင်ရှင်ပြပြပြုလို့ရသောပြုလို့ရသောကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအပေါင်းစုဤအပေါင်းစုဤဘုဘာကကိုဘုဘာကကိုအမိအဖအမိအဖဘုအဖဘုအဖဆရာသမားဆရာသမားသူမျိုးမိတ်ဆွေသူမျိုးမိတ်ဆွေလုံးစုံသောလုံးစုံသောသူဆောင်နဲ့သူဆောင်နဲ့ကျောင်းဆောင်နဲ့ကျောင်းဆောင်နဲ့မြို့ဆောင်နဲ့မြို့ဆောင်နဲ့သောဆောင်နဲ့သောဆောင်နဲ့သာသနာတော်ဆောင်နဲ့သာသနာတော်ဆောင်နဲ့မိမိတို့နှင့်မိမိတို့နှင့်သက်ဆိုင်သမျှသောသက်ဆိုင်သမျှသောမျက်မျက်နှာကောင်းမျက်မျက်နှာကောင်းနတ်ပေါင်းတို့ဝ၎င်းနတ်ပေါင်းတို့ဝ၎င်းဘဝဆက်ဆက်ဘဝဆက်ဆက်နန္ဒရာဆက်ဆက်ကနန္ဒရာဆက်ဆက်ကသောဆက်ကေဘူးကုန်သောသောဆက်ကေဘူးကုန်သောအမိအဖအမိအဖဘုရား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 ဆရာသမားဆရာသမားသူမျိုးမိတ်ဆွေသူမျိုးမိတ်ဆွေအလုံးစုံသောအလုံးစုံသောပုဂ္ဂိုလ်ပုဂ္ဂိုလ်တတ္တဝါတတ္တဝါအပေါင်းတို့ဝ၎င်းအပေါင်းတို့ဝ၎င်းမိမိတို့ဤမိမိတို့ဤကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုဘုရားကကိုဘုရားကကိုညှော်လင့်ညှော်လင့်ဆောင်ဆိုင်၍ဆောင်ဆိုင်၍နေကြကုန်သောနေကြကုန်သောမိဟောင်းဖာဟောင်းမိဟောင်းဖာဟောင်းဘုဟောင်းဖာဟောင်းသေဟောင်းမြူဟောင်းသေဟောင်းမြူဟောင်းပြိတ္တာပြိတ္တာအပေါင်းတူဝ၎င်းအပေါင်းတူဝ၎င်း31ဘုံ31ဘုံရှင်လေကုံသောရှင်လေကုံသောလုံးစုံသောလုံးစုံသောဝိနိယဝိနိယဒုက္ခိတာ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 တတဝါတတဝါအပေါင်းတူဝ၎င်းအပေါင်းတူဝ၎င်းအမြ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 
mia, a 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 mia, we na bago e, we na bago e, mia ya ja yue, mia ya ja yue, usay nepia, usay nepia, jan ma, jan da, jan pia ja di, jan ja bazi gongzo, ကျောင်းတော်ကြီးရဲ့ဥက္ကဋ္ဌဦးမောင်မောင်နာတော်ခင်လာဝင်းတို့ကအဲကျောင်းတော်ကြီးတည်ကြီးအတွက်ကျောင်းကြီးတင်းတရားပြုလာတာကိုအဲဦးကင်းအောင်အနေပြီးတော့ဖျားရတာပြည့်ရတဲ့ကျောင်းတော်ကြီးရဲ့ဥပဒ်ထားတာရဲ့ပူဇော်ကလက်ခံပြီးဖို့ဖိတ်ခေါ်ပါတယ်အဲနောက်ပြီးတော့အလူရှင်ဦးမောင်နာတော်ဘုရားကြီးရောက်နေတဲ့တော်ခင်လာဝင်းကြွားရောက်ပြီးပါရဲ့အဲဖိတ်မှန်နာပြုရပါတယ် အလုံးသားဒီမှာဆက်ပြီးတော့အားလုံးသားဒီမှာဒီဝါရီကွန်ပျူတာကိုပြသအောင်ကွန်ပျူတာအမှတ်တရကွန်ပျူတာပြီးကြာပြီကြီးကာတော့တော့ကြံရဲ့အလူရှင်တွေတို့အဲကျောင်းဥက္ကဋ္ဌဖွဲ့ဥက္ကဋ္ဌတော်ခင်လာဝင်းရနေပြီးတော့ကွန်ပျူတာပေးပတ်ပြီးတော့ ပေးမှဖြစ်ပြီးတော့အဲအခုကျောင်းအတွက်အလူရှင်လာတဲ့ဟိုထူတန်းကြတဲ့လူတွေအဲဟိုကြွားရောက်ဖို့ဖိတ်မှန်တာပြွက်ပါတယ်အခုဥစားဆက်လာတဲ့အချိန်မှာတော့ဒီအလူဥစားဒီကွန်ပျူတာလေးပေးသားပါရှိပါနော်ဥစားအမှတ်ပုံဥစားအမှတ်တရတက်ပုံရဲ့ကိုကြွားပါအမှားရနေတယ်အဲ့ဒါပဲဟုတ်ပါဘူးနော်ဘာလို့အရှင်းဖောက်လာလို့ပါဖက်ခဲတဲ့ပြေကိုအချိန်ကြာသွားလို့ပါနော်တာလူတာလူ ပုံနေရကိုကျွဲလွန်လူမိမတိုက်ပါဦးအောင်မြေတော်တန်းရအရေစုရွေးမခင်တက်ကိုမဆိုင်ဆိုင်ကြီးမိုက်ပေါ့ဖြစ်ပါတယ်အားကြောင့်ပြအားကြောင့်ပြဒါတာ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 
ရပါတယ်။အေးဟုတ်ပါနဲ့ဗျာ။
အေးအဲ့လိုစီလေးနည်းနည်းအမိုင်းနည်းနည်းလောက်ဆိုပြီးအေးရအေးနည်းနည်းအကလို့မရအောင်โอเคโอเคဟုတ်ပြီဟုတ်ပြီအားလည်းဟုတ်ပြီအဆင်ပြေတယ်โอเคသာဓုသာဓုသာဓုဒလာနော်ဗျာကူတင်လိုက်ဒေါ်မလာတိန်သားပေါ်မြင်းသိမ့်မိသားစုပေါင်းမှုဖြစ်ပါလေရန်တုံးတောင်းဖြစ်ပါလေသာဓုသာဓုသာဓုကိုမြင့်စွာကိုချော်လင်းတမီမဆုဆန္ဒစန္ဒာလင်းဖြစ်ပါလေတော့ရန်တောင်းတုံးတောင်းဖြစ်ပါလေသာဓုသာဓုသာဓုကိုကြီးကိုဝိမိတော်ရင်သာဆိုရင်မိသားစုလေရန်တုံးတောင်းဖြစ်ပါလေသာဓုသာဓုသာဓုအဲမတ်ဒေါက်ကီတီဝီမီသာဓုဟာဒုတိယအကြိမ်မြောက်တောင်းဖြစ်ပါလေလက်ကုံတော့ရန်ငါတောင်းတာပြီးဖြစ်ပါလေသာဓုသာဓုသာဓုနဲ့ဆက်ပါမချောစုနဲ့ရှင်ကကျောင်းတော်တူကြီးအတွက်သုံးတောင်းပါတယ်သာဓုသာဓုသာဓုလေနဖတ်တော်ကြီးပါမြောက်ကြီးဆိုပြီးကုလေးပြတော်တန်းကြီးမိသားစုမန်လီကရန်တုံးတောင်းစုပါတော့လေဒါလေဦးကျော်စံတော်ကင်းဦးမိသားစုအဖိုးပါနဲ့ပြည်ပြည်အတွက်ပေါ့အဲ့ဒီဟာတုံးတောင်းအစုပြုတိုင်းပါလေသာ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 အမတ်တရားတပုံရမှာပြီးမတင်ကြပါဘူးနော်အဲဘာဖြစ်ဒီသေးပြီသားသူမရန်ငါတောင်းမှုများပါလေသာလူသာလူသာလူတော်ရွှေဝါလိုက်တို့အီးလိုက်တမီးအကူမီညံတုံးသားမှုလမ်းပါလေခဏတိုင်သာဓုသာဓုသာဓုနဖက်တော်မိဘများအောင်မူထားရေးဦးသိမ့်ပင်ဘောခင်ခင်ထွေးတားအောင်ပြုရဦးပြီးသားစုရန်ကုန်မှရန်တုံးတောင်းမှာပါလေသာဓုသာဓုသာဓုမဝေးကြည့်မိသားစုသူတို့ချက်ပါကရန်တောင်းမှာပါလေဒီကနေ့ဒီတနည်းများတာဒီအတွေ့အော်ဒါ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 ကိုပေါ်ဆုံးအောင်မတ်ပြပေးတိုင်းစားခိုင်းရင်ပထမအရန်တုံးတောင်းပါလေဘာနာပြစီပါလဲနည်းနည်းသူထောက်သာဓုသာဓုသာဓုဒီနေ့တော့ဒီနေ့တော့ဒီနေ့တော့
ဆက်လက်ပြီးတော့ဥလာအေးမောင်ဒေါ်မီမီစန်းကရန်ကျောင်းတော်တည်ဆင်းအတွက်ရန်သုံးတောင်းလမ်းပါလေသာဓုသာဓုသာဓုကုံယောချစ်ဒေါ်နန်းမြရီသားစုဘဂိုမနောက်တော့ဒီတိတိရန်သုံးတောင်းလမ်းပါလေလုံးဝေဖက်တာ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 ဝိဒီယိုကြည့်ဦးကြည်ဝင်းတို့ကြည့်ကြည့်ပြင်မိသားစုပြန်ငင်းမှာအဲဆက်တောင်းကြည့်လမ်းပါလေသာဓုသာဓုသာဓုအဲကြာရှိနေတဲ့လူများရှိပါလားဗျာဒီကြားလာတဲ့ကတ္တမမန္တန်ဆရာတော်ရဲ့ဒီကြောင့်တိုင်းကြီးအမြဲတမ်းဖြစ်ပေါ်ဖို့အတွက်ဒေါ်လာမယာဒီပါလေတဲ့အာလုံသာဓမ္မတွေအာယုံပြုပြီးတော့တာရုသမောဒနာခေါ်အောင်တာဒီမပြီးသေးဘူးမနေ့ကတကယ်ကိုအာယုံခံကိုမိသားနဲ့ကိုလည်းပြီးရောဒီအားလုံးဓာတ်ုခေါ်နေတာဒီတာဒီတာဒီဓာတ်ပုံရိုက်နေဘုရားဖြစ်တဲ့အတွက်ကြောင့်သစ္စာတိဋ္ဌံပြုဘုရားသာသနာစီတံတိဋ္ဌတု၃ချိန်ရွတ်ဆိုဘုရားသာသနာစီတံတိဋ္ဌတုဘုရားသာသနာစီတံတိဋ္ဌတုဘုရားသာသနာစီတံတိဋ္ဌတုဘာဓာတ်ပုံရိုက်မယ်ဓာတ်ပုံရိုက်မယ်ဆိုတာကိုကိုကြီးလက်ပါမြောက်တာပြန်ရမလားကင်မရာဆရာကြီအတန်ပေါင်းတော့မယ်။အေးပေါ်လား။ပေါ်ပန်းပေါ်။ဟောင်းဟောင်းမအားရကြတယ်။ဟုတ်ပါရဲ့ဒီလိုကြရင်လည်းကြီးတော့